sekali juga kan. Siu itu kalau maye, nyama di kelilu pinyalet saja nih nyama. Di lo, wo pinyai di bawah tujuh orang lo tadi cuma ni, tapi wo jaya maya jaya nyama lo di kelilu pinyata orang lo tama ba, nyama. Macam ni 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 lo nyama lo di bawah di kelilu tu, siu juga nyama. Tambah wasi mahu dua kurang cik ni ni jam belura babu.นระอียาบะส่งตรงตบาวะอุงนูญมาบีนะพะมาอูส่งทอลบดิอะกูเลชิยาโรไอ้มาทุชินตะนี่ว่าเดดิคลีเลียโรดิปะลงโนมะกอกดอบาวูโหญมารัวก็ซาบุนี่มะปีเลียโรดิยาลีปะลงโนทะกอกอ่ะบาเนคลีเลียนน่ะก็ก็တော့โหบลูก็ไม่รู้สิทีโลเลยจ่อญาเลยย้ายอยู่တော့ညီမလေးအစင်ပြေတာပေါ့เนาะအစင်လဲပြေတယ်နောက်တော့ညီမအလှူတန်းနဲ့လှုပ်လို့ရတာပေါ့ဒီလိုจ่อญาမย้ายတော့အလှူတန်းနဲ့လှုပ်လို့မရဘူးပေါ့ဒါမဲ့မဖြစ်တဲ့နေနေကတော့ညီမလှုပ်ပြီးမှဒီคลีလို့အလှူရှင်းပြွေးမှာပါဘာရောထားစီစုကဘာနေဒါလေးပါလေးလှုပ်ချင်တာလေးရှိလေဟင်တော့မင်းသားလှုပ်ချင်တာဟုတ်ဘယ်သူတွေကိုအားကြလဲမင်းသားလှုပ်
အခုဆွဲထက်ကတခါခေါ်ရိုက်တယ်နောက်ကရွှေမြမန်ဦးညင်ရတခါခေါ်ရိုက်တယ်နောက်ကမန္တလေးရအဲဆွဲထက်ကတခါခေါ်ရိုက်တယ်ဒါလေးပဲရိုက်ရသေးတယ်နောက်စီတူဦးစီတူလည်းကျွားတော့ဒီဘာလဲဟိုခလေးနဲ့တူတူဘာအားဖြည့်စူလားဘာဆိုရမသိဘူးအဲ့ဟာတော့ရိုက်တယ်အဲညီမတနေ့ဟိုတော့၄-၅တောင်ရပါလေစားဖို့နေရတော့ညီမမကျွေးတော့မရှိပါဘူးစားဖို့နေရတော့ပဲညီမမအခက်ခဲရှိတာပါအဲရှေ့ရွတ်ကတော့မာရဲညီမဒီကလေးလို့ပညာလေးတက်စေခြင်းနဲ့ညီမအာဘလို့ပဲထူးကျွအောင်လေဒီလိုပေါ့နော်ဒီကြော်ညာလေးတွေရိုက်ရအောင်ဒီဘလို့ပေါ့မဲ့ဆိုဟိုကိုလည်းအစီအမေမဲ့သူလည်းဟိုဘလို့မဆိုကောင်းမမသူ့ရဲ့တိုးဆက်လမ်းကိုညီမတော့ရှာခြင်းပါတယ်အဲမွေးပြီးတော့ထူးကြတော့လေညီမမတော့အခက်ခဲတော့ရှိတာပေါ့ဒါမဲ့ဟိုဘလို့မဆိုနှုတ်ဘူးနဲ့ထားခဲ့ရတာဆိုတော့သူ့ကိုညီမပြန်တော့မကြည့်နိုင်ဘူးပေါ့သူ့အဖေနဲ့ပဲထားခဲ့ရတာလေညီမကတော့ပလုံထွက်ောက်တာပေါ့ဟိုအဝါပေါ့ငါသမီးလေးဒီလိုပေါ့နော်လောက်တယ်ဆိုတော့ကိုကတော့ဘလို့မဆိုစိတ်ထဲမှာတော့မကောင်းဘူးပေါ့မကောင်းတော့လေဒီလိုပဲလောက်ခါရတာပေါ့ညီမကတော့ဒီလိုပေါ့နော်ကြော်ညာလေးရရရီတော့သူ့လေးကိုဒီလိုဟိုပညာရေးတွေပါထူးချွတ်အောင်လို့ထားစေချင်ပါတယ်ဒါမဲ့ဟိုရရမရရညီမတော့ဒီကလေးလို့ပညာတတ်အောင်တော့ထားမှာပါ။ဟိုညီမသားလေးကိုပေါ့နော်ဒီလိုကြော်ညာလေးပါလေရိုက်ရအောင်လှုပ်ပေးကြပါလို့တရားနေမေတ္တာရခံအပ်ပါတယ်လို့ဟိုဝမ်းနေတာပေါ့အကိုအစိမ့်မပြေတော့လဲဒီလိုပဲနေရတာပေါ့အဲ့လိုမျိုးဘလောကညီမပေါ့ဆယ်နာရီရနေပြီးတော့ညခွာပေါ့ညတစ်ခါကြည့်ရလဲစောတယ်တစ်ခါကြည့်လဲဆယ်နာရီ17နာရီလောက်မှအဲ့လောက်မှသွားတယ်ညီမညဆိုရင်9နာရီခွဲလောက်ဆိုပြန်လာပြီတနေ့ကိုတစ်ခါကြည့်လဲ9000တခါကြရည်လေ4800တခါကြရည်လေ6000အဲ့လိုရတယ်အဲမပြေတော့လေဒီလိုပဲစားတာပါပဲညီမမညနေ3နာရီဆိုရင်ဆရာမခေါ်ကြရမလို့သူရင်မိုးချိုးပြီးသူထက်သွားလိုက်ပေါ့သူအဲ့လိုမျိုးရှိတယ်အဲဒါမဲ့ညီမဒါလေးဟိုပေါ့နော်ဟာတချို့ရဟိုဘယ်လိုပဲတော့အာနင်တို့တာသမီးကိုခိုင်းစားတာအဲတာသမီးပေါ့နော်တာသမီးကိုဗန်းပြပြီးတော့လှုပ်စားတာဒီလိုမဟုတ်ပါဘူးညီမတို့ကဒီဆရာမလေးရိုက်ပြီးလို့လေ
ဒီကြော်ညာလေးတွေဒီမီဒီယာမပိုက်တို့ပေါ့နော်ဇွဲထက်တို့နောက်ကဥညီတို့နောက်တစ်ခါဒီစီတူပလက်တို့ခေါ်လို့မြမတို့ကဒီလိုလောက်ကလောက်ပါပေါ့နော်ဒါပေမဲ့သူတို့ကလည်းအဲအမျိုးစုံလည်းဆဲကြတာပေါ့နော်ဒီအဲဖုံးထဲမှာပေါ့မြမတို့ကစာမတက်တော့မတည်ဘူးလေအဲအဲလေဟိုခွင့်လုပ်ပေးကြပါလို့မြမဒီကနေ့မေတ္တာရက်အခက်ပါလေ